ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်မြန်မာလေးတူတူဟာကိုဝန်ကြီးနဲ့အချင်းကြီးမှာပဲသူ့ယောက်ျားမောင်ဖြူကရင်းနှီးပြီးတော့တည်ဆုံသွားခဲ့ပါတယ်ခက်ကောင်မလေးနေတနေကုန်ဒီအတိုက်ထဲမှာပဲနေနေတော့မှာလားနေအိမ်အလုပ်တွေပါတယ်မလုပ်တော့ဘူးလားအမေတမိပိုက်တည်းကအရန်နာနေတယ်တမိကိုဝင်ကအခုလတော်တော်ရင်းနေပြီဆိုတာကိုအမေလည်းသိရသားနဲ့တမိမှလမ်းတော်ကောင်းကောင်းရှောက်နိုင်တာမဟုတ်ဘူးအလုပ်ကိုဘယ်လိုလုပ်ရမလဲအမလေးလေနေရကျက်တည်းမရှိတဲ့သူမို့လို့ငါအကိုကလည်းနင့်ကြောင့်တည်ခဲ့ရတာလေနေကတော့တနေ့ကုန်အေးအေးဆေးဆေးနားပြီးစိန်ကြချင်နေတယ်ပေါ့လေပါဇက်ပိတ်ပြီးအမြန်သွားပြီးသမီးဟင်းချက်လိုက်စမ်းတနာစီအခန်းမလေးတူတူလေးဘာရန်နာနေလျက်နေပဲထမင်းဟင်းချက်ဖို့အတွက်မိဖို့ကြောင့်ကိုလာခဲ့ပါတယ်။ဒီခါမှပဲသူဟာမူးသွားတာမို့အောက်ကိုပြုတ်ကျပါတော့တယ်။သူအောက်ကိုပြုတ်ကျသွားတာမို့သူကောင်းကနေသွေးရည်အများကြီးထွက်လာပါတော့တယ်။ဒီခါပြုတ်ကျလိုက်တဲ့ကိုကြားတဲ့သူရောက်ခမနဲ့ရောက်မှလည်းအနောက်ကိုရောက်လာကြပါတယ်။အမလေးအမေကြီးဒါဘလို့ဖြစ်ရတာလဲ။ဟဲ့အရင်ဆုံးလက်မနေနဲ့အောင်သူ့ရဲ့ဒဏ်ရာတွေကိုဘလို့ဖုံးကွယ်ရမလဲပဲအရင်စဉ်းစားတကယ်လို့အိမ်နာကလူတယောက်ယောက်သာတူတီလိုဖြစ်တာကိုမြင်သွားကြည့်ပါလားငါတို့ကပဲဆွဆွဲကြနေမယ်ကဲသူ့ကိုလောလောဆယ်တော့ဒီအတိုင်းခဏထားလိုက်ကြမယ်ပြီးမှစင်းရုံကိုပို့လိုက်ကြတာပေါ့ဒါဆိုနောက်ကျသွားရင်သူ့ကိုမကယ်နိုင်တော့ဘူးဆိုရင်အဆင်ပြေပြီလေဒီလိုနဲ့အတူကြမှာသူတို့လည်းစင်းရုံကိုပို့ပေးလိုက်ကြကဆရာဝန်လည်းကလေးကိုတော့မွေးပေးလိုက်ပြီးတော့ပြောလိုက်ပါတယ်ဒီမှာခမရတို့ချွေးမကိုတော့မကယ်လိုက်နိုင်ပါဘူးဒါမဲ့သူ့ဟာသမီးလေးကိုတော့ကျမ်းပါစွာမွေးနိုင်ခဲ့ပါတယ်အမလေးအမေကြီး तू ကသွားတာတော့ကောက်ကောက်မသွားဘဲနဲ့အရှုပ်ထုတ်ကိုခြံခဲ့သေးတယ်။သမီးတို့ကတော့အခု तू မရှိဘဲအေးအေးချမ်းချမ်းနေလို့ရပြီလို့တွေးနေတာကိုအေးသမီးကြီးနေပြောတာမှန်တယ်။ဒါပေမဲ့ငါတို့လည်း तू ထားခဲ့လေရပါတယ်။အခု तू ကတေးတောင်တေးသွားပြီဆိုတော့သူ့ရဲ့ကလေးကိုငါတို့ဘာလုပ်လို့ပေါ့။ဒီလိုပြောကသူတို့လည်းကလေးကိုခေါ်ကသူတို့အိမ်ကိုပြန်လာခဲ့ကြပြီးကလေးကိုတစ်ပင်တစ်ပင်ပေါ်မှာတကောင်နေထားခဲ့လိုက်ကသူတို့ကတော့အေးအေးဆေးဆေးအိမ်ထဲဝင်သွားကြပါတယ်။ဒါကြောင့်တနာစီယာကလေးလေးလေးပိုက်စားပြီးတော့ငုံနေပါတယ်။တစ်ဖက်ကတူတူကလည်းတီးသွားပြီးဝိညာဉ်ဖြစ်သွားတာမို့ဖျားစီကိုသွားကပြောလိုက်ပါတယ်။ဖျားကြီးဘာလို့ကျမကိုဒီလောက်အမြန်ကြီးခေါ်လိုက်တာလဲ။ဖျားကျမကိုကူညီပါဦးနော်။ကျမကလေးလေးမှာကျမလွယ်ပြီးဘယ်သူမှမရှိပါဘူး။အဲ့ဒါကြောင့်ကျမကိုစွမ်းအားလေးနည်းနည်းလောက်ပေးပါနော်။ဒါဆိုကျမရဲ့အစွမ်းတွေနဲ့ကျမကလေးကိုတေချာလေးစောင့်ရှောက်ပေးပြီးရင်တော့ဖျားစီကိုပြန်လာခဲ့ပါမယ်။ကျမကိုအစွမ်းလေးနည်းနည်းလောက်ပေးပါနော်။အစွမ်းလေးပေးပါနော်။ဒီကဖျားလေးသူ့ကိုတနာသွားပြီးတူတူကိုအချိန်နဲ့ငယ်ပြီးကအစွမ်းတွေကိုလည်းပေးလိုက်ပါတော့တယ်။ဒီလိုနဲ့တစ်ဖက်မှာတော့သူ့ရောင်းမကသူ့ရောက်ခမကိုပြောလိုက်ပါတယ်။အမေကြီး၊တမီးတို့ဒီကလေးရဲ့ငိုတန်းကိုအရန်ကောင်းကြိုက်တာပဲ။သူ့ကိုသွားလွှတ်ပစ်လိုက်ပါလား။ဒါနဲ့သူ့ရောက်ခမလေးကလေးကိုခေါ်ကမြေကဲမိမှသွားပြီးဆွန့်ပစ်လိုက်ပြီးပြန်လာခဲ့ပါတယ်။ဒီအချိန်မှာပဲငှက်ကလေးနောက်ကိုမွေးကြီးတစ်ကောင်ကရောက်လာပါတယ်။ဒါပေမဲ့ငှက်မလေးတူတူကအမြန်ရောက်လာပြီးသူ့သမီးလေးကိုကယ်လိုက်နိုင်ပါတယ်။ပြီးတော့တူတူလေးသူ့သမီးလေးကိုပွေးပိုက်ခွင့်ရလို့ရမ်းပြောနေကဖျားစီကိုပြောလိုက်ပါတယ်။ကျေးဇူးပါပဲဖျားရယ်တကယ်ကျေးဇူးတင်ပါတယ်။ကျမမှာအားကိုးရဘယ်သူမှမရှိလဲဖျားရှိပါတယ်။ဒီလိုပြောကသူ့လေးသူ့သမီးလေးကိုခေါ်ပြီးတော့ထွက်လာခဲ့ပါတယ်။ပြီးတော့တူတူလေးတွေ့နေပါတယ်။ငါသူ့ကိုဘယ်နေရာမှာထားရမလဲ။သူ့နေဖို့အိမ်လေးရှိဖို့တော့လိုတယ်။ဒီခါမှပဲတူတူဟာရှေ့မှာရှိနေတဲ့ရေအလွတ်ကြီးတစ်ခုကိုတွေ့လိုက်ရပါတယ်။ဒါနဲ့တူတူလေးအဲ့ဒီလေးကိုသွားကတီချာတန်ရှင်းရေးလုပ်လိုက်ပြီးသူသမီးလေးနဲ့နှင်းအောင်တူတူနေထိုင်ပါတော့တယ်။ဖះကြီးဖះကကျမကိုအစွမ်းနေတော့ပြေးလိုက်ပေးမယ်။ကျမအရာတွေကိုအလကားသက်သက်အသုံးမချပဲနဲ့ကျမကိုယ်တိုင်အလုပ်လုပ်ပြီးတော့ကျမရဲ့သမီးလေးကိုရှာကြွေးပါမယ်။ဒီလိုပြောကငှက်မလေးတူတူလေးချမ်းသာတဲ့အိမ်တိန်စီကိုသွားကအိမ်ပိုင်ရှင်တထင်းမကြီးကိုပြောလိုက်ပါတယ်။တထင်းမကြီးကျမအလုပ်တစ်ခုလောက်လုပ်နေလို့ပါ။ဒါဆိုနေပါရီလောက်တက်လေပြီးတော့နင့်မဒီလောက်ကလေးငယ်လေးနဲ့ဟာကိုတထင်းမရေကျမအလုံးလုံးမကိုဖြစ်မှာမို့လို့ပါတကယ်လို့ကျမအလုံးမလို့ရင်လေကျမသမီးလေးငတ်ပြီးတရပါလိမ့်မယ်သူ့မှာကျမကလွယ်ပြီးဘယ်သူမှမရှိလို့ပါတော်ရဲမှာလည်းကျမကိုအလုတ်ခန့်ကျင်တဲ့သူဘယ်သူမှမရှိလို့ပါဒီခါတထင်းမကြီးလေးတူတူပြောတာတွေကိုနားထောင်ပြီးတနာသွားတာကြောင့်အေးပါအေးပါနင်ငိုနေရအောင်တော်လိုက်ပါတော့နင်ဘာလုပ်တွေလုပ်နိုင်လဲဆိုတာပြောပြပါဦးတထီးမခိုင်းသမျှဘာမဆိုကျမလုပ်ပါမယ်ကျမအိမ်အလုပ်တွေပြင်တော်ရရထင်းနေအထိပါတော့ခုတ်ပေးနိုင်ပါတယ်
Di lu biar kat tu leh mian terima aje, elu jigo lu bilai bari. Di kalau lu dah jor eh tu gugup jibi, terima leh jengku tu boleh jatuh biar bilai bari. Ni ya lu gugup kau lu dah dah eh, so di masa dia risalai. Terima ye, cuma usah dia rima bilai ya bari, cuma demi leh type nuli nenek lu baby bano. Di luar itu dulu, terima ingat ini nuri gu juga, dulu ye si insi gu pernah kejawari. Biar tuha tu ye pungsan mampir pihdabi, tu demi lugu nuri telai bari. Naya maro tu le pihmi taman ngamali lu pihang luga, lu telai bari. Hey, tu tu ye, di ni ngaya mui ni, raja ni di masa tawi mati ya meno. Di kah ngamali tu tu le telai bari. Ngah terima belu biar amle, ngah taman ngamahu pene. Tapi dah wujud nama lu sahaja yang masa ni mahu surauli. Tapi mai, dini lo cuma mak ye ji kisah le si ni lo ba. Di lo biar bi tuju le engkau mian pian dua bari. Takar le jangan tua yang tu sana be. Ngatu sahaja yang pilih le ni ramai ibu ni ne, cuy le masau. Tapi jai datuk kuku be. Di lo juga tu tapi mai le tuju nak gula le bari. Hah? Lu ni ayam teru ni ni jalan le, di ni aga yang nan so ni abe. Di kamar abe teri maha tuju yang bungsan mangu yang lain ya barori, biro biro lay bari. Ningau lim biro ke biro, terlau ya doja lim thangir poli. Di kamar tuju le tu teri mangu saga ni so jang yari gu kongong biro biro lay bari, tajang teri maha biro lay bari. Ni jang jabi ngadi ke sing makang lay da. Tapi mai ni aku sih mabuwa nero. Ngaman nauta ini longsi di ramulu. Nino arima nilu ya bare. Biro ni demi leci lare ti. Ngale itu dusa biro tu cumi sosial taba mai. Kami lah. Jesu pada tema ye. Iya on Jesu tema le. Di lo ne ngejalo tu demi leci lare ka. Ngamali itu dule tu tuaya mai ni aku cedaga. Tetema tiada garo tu demi lego jangsungu nale ang simpia lay bare. Di kama tu demi lewa wale, tu mesti bungo jika pialai bari. Jesus wa mih, ayah Jesus dimana? Di video lego jangan tadi soyan oh, jangan lupa channel lego like lobi, subscribe lobi kebawah no.